နိုဝင်ဘာလ24ရက်ဗုဒ္ဓဟူးမနက်ခင်းနောက်ဆုံးသတင်းလေးကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါ။မကွေးတိုင်းစလင်းမြို့မှဈေးကြီးမှာမနေ့ညနေကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။ဈေးမရက်ကွက်မြို့မဈေးမီးလောင်မှုကြောင့်စလင်းမီးသက်အပါအဝင်အနားတစ်ဝိုက်ကမီးသက်ရင်ပေါင်း73စီးနဲ့သွားရောက်ညှိနှက်ခဲ့ရတယ်လို့မီးသက်ဦးစီးဌာနကထုတ်ပြန်ပါတယ်။ဆိုင်ငံပေါင်း930ကျော်ရှိတဲ့အနက်ဆိုင်130နီးပါးမီးတဲပါသွားခဲ့ပြီးလူထိခိုက်ဒဏ်ရာရမှုမရှိဘူးလို့သိရပါတယ်။နိုဝင်ဘာ23ရက်ညတုန်းကလည်းနတ်မောက်မြို့မဈေးကြီးသကောင်ရံအချိန်မှာမီးလောင်မှုဖြစ်ပွားခဲ့တာပါ။မနေ့ကစလင်းမြို့မဈေးမီးလောင်ခဲ့တဲ့အခြေအနေနဲ့မြန်မာနိုင်ငံမှာဆီယန္နာတိမ့်မှုဖြစ်ပြီးနောက်ပိုင်းမြို့မဈေးကြီးတွေဇက်တိုက်မီးလောင်မှုဖြစ်ရတာတွေနဲ့ပတ်သက်လို့စလင်းဒေသခံတယောက်ကိုမေးမြန်းထားပါတယ်။မီးလောင်တဲ့နေရာနဲ့ကျွန်တော်ရက်ကွင်းနေပေါ့နော်။နည်းနည်းလေးကိုလှမ်းနေပြ။လောင်နေဆိုပြီးစပြီးတော့ကျတော့မီးကိုအနက်ရောင်းနေအပေါ်ထွက်နေပြ။အဲတဖြည်းဖြည်းနည်းနည်းလေးစဉ်းစားမိလို့ကျတော့မီးညို့နေရက်တက်နေတယ်ကျတော့ကောင်းနေမှာလီယောင်တော်ကြီးမြို့တန်းလာတွေ့ရတယ်။အဲဒါနိုင်ဝဲလောက်ကျတော့မိမီယောင်နည်းနည်းလျော့သွားတယ်။နည်းနည်း50မိနစ်ကျတော့တော်တော်လေးလျော့သွားတယ်။ပြီးတော့အဲဒီအချိန်မှာပဲသူကျောင်းဘက်ကမိသက်ကားကြီးလာတော့မိလင်းတော်တော်နိုင်သွားတယ်ပေါ့နော်။နောက်ပိုင်းမိကိုကဖြူဝဲကျန်တော့တယ်။တနားကျော်လောက်တော့တောင်းချင်ကြတယ်ဗျ။ဘယ်ချိန်ကစလောင်တာလဲရှင်။လောင်တဲ့ချိန်ကတော့6နာရီခွဲပတ်ဝန်းကျင်လောက်ကလောင်တာပေါ့နော်။ကျွန်တော်တို့သိရတော့ကျတော့နည်းနည်းလေးရှင်ရနေချင်းချမတီးရတယ်ဗောနော်အဲ့ချိန်မှာတော့ဈေးအတွင်းထဲမှာလောင်းနေရဗျဈေးရဲ့တောင်ပတ်ဆက်အရှိရချာဗောနော်ဟိုခုပါသွားတာလဲဈေးတစ်စုံလုံးရဲ့လေးဝန်တော့အဲ့ဘက်ချာမှာပါသွားတယ်ဗျအပြင်ဘက်ဆိုင်ကန်းနေရာတော့ဘာမှမဖြစ်နိုင်ဘူးအဲ့ဒီနေရာကဆိုင်ကန်းနေကဘလို့ဆိုင်ကန်းမျိုးတွေလဲရှင်သူတို့ပစ္စည်းတွေရောမီးလောင်လွယ်တဲ့ဟာတွေလားအဲ့ဘက်ကအလားကုန်လေးတွေရှိတယ်ပြီးတော့အဝတ်ထည်တွေရှိတယ်ပြီးတော့ကျတော့တို့တိတာတော့ဘောလေးတောင်ပလုံးလို့ဖြားလိုက်ပြီးတော့အဲ့လိုရောင်းတဲ့ဟာကြီးများတယ်ဆိုတော့သူမိဆက်ရောင်းတဲ့နေရာကတော့အဲ့လိုရောင်းအောင်လဲသူရောင်းတဲ့ဟာလေးပေါ့နော်အဲ့လိုလေးဆိုတော့အဲ့နေရာကပိုဆောင်ကြောင်းတာပါဆိုတော့ဒါဟာရှုံမီးလားဒါမှမဟုတ်သူမတော်တဆမီးလားဝါယာရှော့ဖြစ်တာလားဘယ်လိုလို့ယူဆနေကြလဲအခုလောလောဆယ်ကချီးချီးပြီးကြလာတော့အများဖြစ်တော့ရှုံမီးဖြစ်ဖို့များတယ်ပေါ့နော်ဝါယာရှော့ဖြစ်ဖို့လည်းအလားအလာမရှိဘူးတော့တော့ဒီတွင်းထဲမှာအဲ့လိုရှိမိတိမတုံးရောဟိုဖြစ်နေရင်များတာရှုံမီးလို့ပဲထင်ကြတာများပါတယ်ဗျာ။ဘာကြောင့်ရှုံမီးလို့ယူဆကြတာလဲရှင်။ကလင်းကမြို့မဈေးဆိုပြီးတည်ရှိတယ်ဗျ။ပြီးတော့ကျတော့ကိုဗစ်ကာလမှာကျန်းကျန်းကလေးဆိုပြီးဟိုဘက်ကမြေကဖျားကွင်းထဲမှာတက်တက်တည်ရှိတယ်။ကလင်းကဟိုကိုဗစ်ရှိတော့နှစ်ဈေးဖြစ်သွားပါတော့နော်။နှစ်ဈေးဖြစ်သွားတော့ကျတော့မလက်ပြန်ကအဲ့ဈေးတစ်ခုဒီကျန်းကျန်းကလေးဖြစ်တဲ့မြေကကွင်းထဲဈေးကိုညမစီကိုပေါင်းပါဈေးကူပေါင်းပါဆိုတော့ဟိုပြောကြတယ်တချို့ကလည်းရည်ရင်နဲ့ရှိရပေါ့နော်တချို့ကလည်းမကျင်မနဲ့ရှိရဆိုတော့ဒါမျိုးကြားတယ်ပေါ့ဟိုအများကြီးစားတော့အဲ့ဒါကြောင့်လည်းဖြစ်တယ်လို့ဘာလို့ယူဆကြတယ်ပေါ့နော်ဒါပေမဲ့တိတိကျကျတော့ဘယ်သူမှသိချင်မပြီးသေးပါဘူးဆိုတော့လေအရင်ပြီးခဲ့တဲ့3-4ရက်တုန်းကကြတော့နမောက်မျိုးမဈေးကြီးမီးလောင်နေပေါ့နော်အခုလိုပဲညဘက်ချိန်အခုဒီနေ့ကျတော့စလင်းမှာဒီလိုမြို့မဈေးကြီးလောင်နေဒီလိုဇက်တိုက်ပေါ့မြို့မဈေးကြီးတွေမီးလောင်နေတာဘာကြောင့်လို့ထင်လဲရှင်ဇာတိဥစုကြောင့်လည်းဖြစ်နေတာပေါ့နော်ပြီးတော့ဟိုအချိန်ကာလမှာကျတော့နိုင်ငံကြီးတိတ်မငြိမ်းတော့ကျတော့ချို့ကလည်းနိုင်ငံလှည့်ခွက်အနေနဲ့တခုခုလောက်ကြတနာပေါ့ချို့ကလည်းမကျင်းတဲ့ချက်တွေနဲ့လောက်ကြတနာလို့တော့ထင်တာပေါ့ဆိုတော့ကျောင်းကတော့အများကြီးပေါ့နော်ခံမှန်းလို့တော့ခက်ခဲတယ်အပန်းကိုကျွန်ဒီချတော့ပြောလို့မရဘူးပေါ့စကိုင်းတိုင်းရေဦးမြို့နယ်တွေကကျေးရွာတွေမှာရေဦးနဲ့ဝက်လက်နယ်တွေက NLD အမတ်တွေဓာတ်ပုံကိုပြပြီးရွာသားတွေကိုရိုက်နှက်စစ်ဆေးတာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်လွတ်တော်အမတ်တွေရဲ့နေအိမ်တွေကိုချိတ်ပိတ်တာတွေဇက်တိုက်လုပ်နေပြီးချိတ်ပိတ်ပြီးမှအိမ်ထဲကိုထပ်မံရှာဖွေတာတွေနေအိမ်ကပစ္စည်းတွေကိုယူဆောင်တာတွေလည်းရှိနေတယ်လို့ဆိုပါတယ်။ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးရေဦးမြို့နယ်တိုင်းဒေသကြီးလွတ်တော်အမတ်ဦးမြင့်ထွေးကအခုလိုပြောပါတယ်။ကိုနိုင်ရောင်ပုံကတော့ဆင်းတယ်သူတို့မသိတော့မသိဘူးပြောတယ်ပေါ့ကျွန်တော်ပုံတော့သိတယ်အမြင်ဘူးတယ်လေတော့ပဲဖြတ်တဲ့လူကဖြတ်တယ်ပေါ့နော်အဲ့တော့ဒါကသူတို့ရဲ့အခြေအနေပြန်ပြောပြတာပေါ့ဒီလူရှာလို့ဘလို့တွေ့မှာတော့ကျွန်တော်တို့မှမဟုတ်ဘူးလေဘသူပဲအဲ့လိုရှာရှာလေသူတို့ရဲ့ပြူမှုသူတို့ရဲ့ဥတီချက်ကတကြောင်တရားနဲ့ထဲတာကိုတော့လောဆယ်တော့ကျွန်တော်အိမ်ချက်ပိတ်တာလည်းကြားတယ်လို့ဟိုတနေ့မှဖိတ်ပိတ်ပြီးသားချိတ်ကိုပဲပြန်ရိုက်ဖြတ်ဖွင့်ပြီးတော့အတွင်းပစ္စည်းရိုက်ခွဲတာပေါ့နော်ဖြတ်စီးတာလုပ်ပြီးတော့ပြီလေအထုတ်တူပဲကိုနိုင်အောင်ရဲ့ဆက်နယ်ရဲ့မိသားစုဝင်ကိုလည်းအဲ့ဒါအယူကြီးထောက်ပံ့ပါတယ်ပို့ပါတယ်ဆိုတဲ့ဆိုဆဲချက်တွေနဲ့ထင်လို့လုံနေကြတာပေါ့နော်ဟိုကျွန်တော်တို့နဲ့ဆက်နွယ်ကျွန်တော်
တို့ပံပိုးကူညီရင်ဒီလိုခံရမယ်ဆိုတော့ message တစ်ခုပေးခြင်းတဲ့သဘောပါအဲ့တော့ဒါကတော့တို့ရဲ့တရားချင်းမတရားချင်းဥပဒေနဲ့ညီချင်းမညီချင်းဆောင်ရွက်တာမျိုးမဟုတ်ဘဲနဲ့လူမိုက်ဆက်ဆံလုပ်တာလို့ပဲကျွန်တော်တို့ကတော့ပြောခြင်းပါလေပြည်တွင်းသတင်းတွေဆက်ရရင်မြန်မာလုံသား2သိန်းကျော်ကို MOU စနစ်နဲ့ထိုင်းကခေါ်ယူမယ်လို့ဆိုနေပေမဲ့လက်ရှိအချိန်ထိမြန်မာပြည်အလုံသမားရေးရာဝန်ကြီးဌာနနဲ့ညှိနှိုင်းနေဆဲဖြစ်တာကြောင့်တိတိကျကျညွှန်ကြားချက်ထွက်မလာသေးပါဘူးအလုံသမားတွေဘက်ကတော့ထိုင်းမှာအလုံသွားရောက်လုပ်ကိုင်လို့ရာကြောင့်တရားမဝင်သွားရောက်လုပ်ကိုင်မှုတွေတိုးပွားလာနေပါတယ်ဒီအကြောင်းကိုမြန်မာနိုင်ငံပြည်ပအလုံကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်MOEAF ကဒုတိယဥက္ကဋ္ဌဦးပီတာညွန့်မောင်ကို BBC သတင်းတောက်မနှင်းမို့ကမေးမြန်းထားပါတယ်အားလုံးခေါ်မှာ၄သိန်းပါမြန်မာ၂သိန်းပေါ့နော်။ကမ္ဘောဒီးယားနဲ့လာအိုစ၊ကျန်တဲ့ကုဒါတွေကပေါ့။အဲ့လိုမျိုးတော့သူတို့ရည်ရဲထားတယ်ပေါ့နော်။မြန်မာနိုင်ငံရဲ့လူသွားဝင်စာနာနဲ့တရားဝင်စီးပင်းကြကြညှိနှိုင်းပြီးတော့သတ်မှတ်ချက်တွေကမပြည့်ပြတ်သေးဘူး။ဒါကလေချောင်းကသွားမလားကုန်းချောင်းကသွားမလားနောက်ပဲကော်ရီးယားကဘယ်လိုခံမလဲဒါသူကသူကဘုဘက်ကဒီလိုခံမယ်ဘယ်လိုလုပ်မယ်ပြောတာလေဝင်းတာနန်းနဲ့တရားဝင်ညှိနှိုင်းပြီးတော့တဘောတူညီချက်ဒီလိုရပြီဆိုတဲ့ဥစ္စာမထွက်လာသေးပါဘူးသူတို့အေဂျင်စီတွေကိုလည်းတရားဝင်ဒီလိုလုပ်ရမယ်လို့ကြေညာတာမထွက်သေးပါဘူးဗျထိုင်းဘက်ကကြတော့အဲ့လိုခေါ်ယူမယ်ဆိုတာကဒီဘေကာလာလောက်ထဲကသူတို့ကပြောနေတာ။နောက်ဘေကာလာတွေမှာခေါ်မယ်ဆိုပြီးသူတို့ဘက်ကရောတတ်မှတ်ထားတာမျိုးပေါ်ရှိတာ။ဒီတခြားလာအိုတို့ကမ္ဘောဒီးယားတို့ဘက်ကလည်းခေါ်မယ်ဆိုပြီးကြားနေတော့လေ။ခေါ်မှာတော့နိုင်ငံစုံတပိုင်းတည်းခေါ်မှာပဲ။သုံးနိုင်ငံလုံးတပိုင်းတည်းတော့ဒါပေမဲ့ထိုင်းကသူ့အတူဒီတိုင်းသူခေါ်မယ်လို့ကပြောနေတာ။ဆေးရုံခုနပြောတဲ့အိုင်ဒီနိုင်တာကတော့မပြီးသေးဘူး။သို့တော်လည်းသူတို့တတ်မှတ်ထားတာတော့ဒိုဘမာကုန်စီစဉ်ဘာလောက်မှသူခေါ်မယ်လို့ပြောထားတယ်။နောက်ကျဆုံးတော့ကျန်ကြီးတည်နေပါတော့အဲ့လိုတော့ကြားတယ်။ဒီလိုကမှတော့သွားကျင်တာကထိမ့်မရလို့အခုတော့ထဲမှာပဲခဏခဏပါခံနေရတယ်။ဒါတွေကတရားဝင်သွားဖို့မဆောင်နိုင်လို့တရားမဝင်အောင်ထွက်နေကြတော့အလိုကမှတော့သွားကျင်နေတယ်ကအများကြီးပေါ့နော်။နောက်ညီနိုင်ညီမပြီးသေးတာ။နောက်ကွာရန်တင်းဝင်မဲ့နောက်ပြီးတော့ဟိုမှာကုန်ကျစရိတ်အားလုံးပေါ့နော်။အဓိကတော့လုံရှင်ကဘလောက်လုံသမားဘလောက်ကြကြမယ်အားဒါလေးကိုလိုနေရပါတော့။အဲ့တော့ဒီသွားမဲ့လုံသမားတွေပေါ့နော်။သွားကျင်တဲ့ကလေးတွေအားလုံးကလည်းတရားဝင်ထုတ်ပြန်မိတဲ့အချိန်မှာပဲသွားရင်တော့မနစ်နာဘူးပေါ့အခုကတော့တရားမဝင်ပုံနေတဲ့ဥစ္စာကိုမစောင့်နိုင်မင်းနဲ့အဲ့လိုသွားကြတဲ့ခါကျတော့အမေကနေပြီးတော့မှတိုင်းမှာတောက်ချောက်အဖမ်းခံနေရတာအဲ့ဒါလေးကိုတော့သိချားကြပါတော့ကျွန်တော်နော်အခုဒီထိုင်းရနေပြီးတော့မှဒီမြန်မာပြည်ကလောက်တာတွေခေါ်တာဥမာဘလိုလုပ်ငန်းတွေအတွက်အဓိကခေါ်ရဲဆိုတာမျိုးတွေကရောသိရတာဖြစ်လုပ်ငန်းတော့ဆိုမဲ့စိတ်ယုံလုပ်လည်းပါတယ်စောက်လို့ရင်းလည်းပါတယ်အဲ့ဒီအဓိကတော့စောက်လို့ရင်းလို့စိတ်ယုံလို့ရင်းခေါ်တာပါတခါအိန္ဒိယသမ္မတနိုင်ငံတော်နှင့်စီးရဲပြချီတက်ပွဲအခမ်းအနားကိုလာမယ့်ဇန်နဝါရီလထဲမှာပြုလုပ်ဖို့ရှိရာမှာမြန်မာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုဖိတ်ဖို့အိန္ဒိယအစိုးရကစီစဉ်နေဆိုတဲ့သတင်းတွေကိုအိန္ဒိယပြည်ပရေးရာဝန်ကြီးဌာန MEA ကပယ်ချလိုက်ပါတယ်။ရှေ့လာမယ့်နှစ် Republic Day အခမ်းအနားအတွက်နိုင်ငံခြားဧည့်သည်တော်စီးရင်နဲ့ပတ်သက်ပြီးခန့်မှန်းရေးသားနေရာတွေကိုမီဒီယာတွေပေါ်မှာတွေ့နေရတယ်အဲ့ဒီသတင်းတွေဟာမတိကြပဲမှန်ကန်တဲ့အချက်အလက်တွေပေါ်အခြေခံရေးသားထားတာမဟုတ်ဘူးလို့ MEA ပြောခွင့်ရအာရင်ဒန်ဘာဂကြီးကပြောပါရယ်မြန်မာထိုင်းဘင်္ဂလားဒေ့ရှ်ဘူတန်အိန္ဒိယနီပေါ်နဲ့တီရိလင်ကစတဲ့ဘင်္ဂလားပင်လယ်ော်နိုင်ငံများနီးပညာနဲ့စီးပွားရေးပတ်ပေါင်းစုံပူးပေါင်းဆောင်ရွက်ရေးအဖွဲ့ BIMTEC ခေါင်းဆောင်အားလုံးကိုအိန္ဒိယအစိုးရကဖိတ်ဖို့စီစဉ်ထားတဲ့ဆိုတဲ့သတင်းတွေအစောပိုင်းတုန်းကထွက်ရှိခဲ့တာပါ1950ဇန်နဝါရီ26ရက်နေ့မှာအိန္ဒိယနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေအသက်ဝင်လာတဲ့အထိမ်းအမှတ်အနေနဲ့စီးအပြချီတက်အခမ်းအနားကို New Delhi မြို့တော် Rajpath မှာနှစ်စဉ်ခန်းခန်းနာနာပြုလုပ်လေးရှိတာဖြစ်ပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ American ပြည်ထောင်စုဟာမဟာဗျူဟာအရသိမ်းဆီးထားတဲ့ရေနံစီအလုံးပေါင်းတန်း90ကိုထုတ်ရောင်းပြီးလောင်စာဆီဈေးကြအောင်ကြိုးစားဖို့ရှိပါတယ်။ဒီကိစ္စနဲ့ပတ်သက်လို့သမ္မတဘိုင်ဒန်ကthat the largest ever release from the US strategic petroleum reserve ကျွန်တော်ဒီနေ့ကြေညာလိုတာကအမေရိကန်ရဲ့ဗျူဟာအရာသိမ်းထားတဲ့ရေနံတွေကိုမထုတ်စဘူးထုတ်ရောင်းပြီးကပ်ဘေးတံကနေစီးပွားရေးဥမော့လာအောင်လှုပ်ဆောင်သွားမှာပါလို့မစ္စတာဘိုင်ဒန်ကပြောသွားတာပါဒါဟာတရုတ်ဂျပန်တောင်ကိုရီးယားဗြိတိန်အိန္ဒိယနိုင်ငံတို့နဲ့ပူးပေါင်းလှုပ်ဆောင်တာဖြစ်ပါတယ်အမေရိကန်မိသားစုတွေစီးပွားရေးပြန်နလန်ထူလာအောင်အထောက်အပံ့ပေးဖို့အတွက်အပြန်အလှန်သဘောတူညီမှုတွေအရလှုပ်ဆောင်ခဲ့တာပါလို့အင်မြူရောစီးပွားရေးအကြံပေး Brian Dees ကပြောပါရယ်။အောက်လွှတ်တော်ရဲက Republican ခေါင်းဆောင် Kelvin McCarthy ကတော့စွန့်ရင်ပြဿနာအတွက်ဒါဟာအဖြေမဟုတ်ပဲကျေးဇူးတော်နေမတိုင်ခင်၃ရက်အလိုမှာစာနာစိတ်နဲ့ပြုတ်သပွဲနိုင်ငံရေးပြည်ရဲ့တသက်တာဖြစ်တယ်လို့ဆိုပါရယ်။ Netflix ကုမ္ပဏီကထုတ်လွှင့်ပြသတဲ့နာမည်ကျော်ရုပ်မြင်သံကြား series Squid Game နဲ့ကအတိုင်း
အစအဆုံးကစားပွဲတွေကိုယောမမျိုးကကုမ္ပဏီတစ်ခုကစီစဉ်ကျင်းပခဲ့ပါတယ်။တောင်ကိုရီးယားဒါရိုက်တာရိုက်ကူးတဲ့ Squid Game မှာတော့ကျွေးနွန်နစ်နေသူပေါင်း450ကျော်ပါဝင်ကစားကြတာဖြစ်ပြီးနောက်ဆုံးမှာအနိုင်ရသူတစ်ယောက်တည်းကျန်ရှိပြီးစုကြည့်ပေးခံခဲ့ရတာပါ။ယောမမျိုးကဖျော်ဖြေရေးကုမ္ပဏီကကျင်းပတဲ့ Squid Game မှာတော့ကြီးစံအစာပလတ်စတစ်လောက်စလုံးတွေကိုသာသုံးပြီးတယောက်နဲ့တယောက်နာကျင်မှုမရှိအောင်ပစ်ခတ်ဖို့ပွဲစီစဉ်သူတွေကသတိပေးပြောကြားခဲ့ပါတယ်။ပါဝင်ကစားသူတွေအနေနဲ့လည်းပါဇက်နှာခေါင်းစည်းတက်ထားရပြီးကစားသမားနံပါတ်တွေကိုတီရှပ်ပေါ်မှာဖော်ပြထားပါတယ်။ Squid Game ရုပ်သံဇာတ်လမ်းတွေကြည့်ပြီးစိတ်အားတက်ကြွလာတာကြောင့်အဲ့ဒီထဲကအတိုင်းကစားနိုင်တဲ့နေရာကိုရှာဖွေပြီးဒီပွဲမှာပါဝင်လာရတာပါလို့အသက်28နှစ်အရွယ်စပွဲတော်မှလေလော်ရာတာတလူကပြောပါတယ်။မနေ့ကကစားခဲ့တဲ့ Champions League အုပ်စုဘောလုံးပွဲတွေမှာ Manchester United က Villarreal ကို2ဂိုးကိုမရှိနဲ့နိုင်သွားခဲ့ပါတယ်။ Bayern Munich ကလည်း Dynamo Kiev ကို2ဂိုးတကိုးနဲ့နိုင်ပြီး Chelsea က Juventus ကို4ဂိုးကိုမရှိနဲ့နိုင်ရသွားခဲ့ပါတယ်။ Barcelona နဲ့ Benfica တို့ပွဲမှာဂိုးမရှိသေးရဖြစ်ခဲ့ပြီး Atlanta နဲ့ Young Boys တို့ကံရမှာ3ဂိုးစီသေးရနဲ့ Malmo နဲ့ Zenit St. Peter တို့ပွဲမှာလည်း2ဂိုးစီသေးရဖြစ်ခဲ့ပါတယ်ရှင်။